ตังฆารออาศีเมตตุเนตกวะเตยาဝင်เตยานาเตยาไถเตยาอัธุตตมุจาเวกงตอยอกิตระเซนอปองตุยะติละตมะริปัญญาไตขะ 3 ยะอัจฉิเมกงตุกอายุญปิรอายุญสะ 49 ตะกวะยะติละตมะริปัญญาไตขะ 3 ยะอัจฉิเมกงตุกอายุญปิรอจันยิตุญีโกมောင်นมะญะผิจะตอดอกตาเต็งมอสนีโพจีดอเบิร์ดคันลุงญัยซานนีดอมิเมนซันดอตุสาดอสันดาอุมะมองตอดอผิผิวมองวิยันแทมิตาสุไตตงเซอคันฉ่อยะลีตงเซชินลันจอกตระมุเนกะนีปิรอมาตะนิดาซวนโพสนะอาหารฐานะอะภิญลุดันสกะปูโซจิน
Tada me dasyadi adaya no sayang tada dasyadi
โอ้ยกิโลพมโนอาลุงตะกะนี่อลุตะกาอลุมาอิญญะปิจาเดโตสนกาซอมมาพะยาตะกาพะยามาเจ้าตะกาเจ้ามาเมียนปิจาเดตอดาเต็มหมออปาอเวโตเจ้าตะกาเจ้ามาอลุตะกาอลุมาตะกาสนกาซอมมาเมียโตยกิโลเซเมียโตอาลุงนอตุรากองโตอลุเปอลุกันอินัตตังตะกะรันเปียวรออตอดาเต็มหมอลุตาเปียวยะละ เสียเราอุดุนันดาลูกตาเปล่าอย่าละอาตานามิกินีโพจีโดเปียขันลุงลูกตาอมีนามะอนิเนตาพุทธิตัดเป็นแม้ตะกระดันเตียวเตียนาเนจาละขันนาปะนะบาเลยอะแล้วดิขันนา5บาป่ายရှင်ကိုဘုရားရှင်ကိုတော်မြတ်ကြီးကခန္ဓာရဲ့လို့ရလိုက်ဒုက္ခတ္တတန္တာပတ်တော်တဲ့ပရိသမိတာမဲ့ပါဠိတော်တစ္ဆာအနဲ့24ချက်ရဲ့ တတိယမြောက်နဲ့ဒုက္ခတာတဏ္ဍာပတ္ထောဒုက္ခတာဒုက္ခသစ္စာဤတဏ္ဍာပတ္ထောကိလေသာမိဒုက္ခမိတို့ညီညီတောက်ပြောင်ရံကမသွေးအမြဲအလောင်းခံနေရတဲ့အနဲ့သဘောဒီ၎င်းနဲ့အခုကြည့်လေဖုံဖုံပါဝင်ဒါကဒေါက်တာသိမ်းမောင်တို့ညီကောင်မောင်မများနဲ့တကွာ โอ้ยกิตัวเราเสียป้องนุดูลิงเงยยกเงยยีดิเนี่ยอกุชิได้ล่ะเฮ้อะหมัดทามิกินวานจาไตปฏิตันติกละละเยจีเลกะซาปิ่ดอมะมวยพวาเดโกละเลเซละกละละเยจีเลกะเนปิ่ดอมะนะขมะ5ญาติเนี่ยละติซงตอกซะญาติขะนาโกอะตาอะตวยอะทุ่งติโหลผิดลาแกอ่ะ นั่นมวยกว่าล่ะเดตะพี่ๆๆเนี่ยที่กะละยีจีเนี่ยนุล่ะล่ะเย็นล่ะเอ๊ะอะไรเย็นล่ะล่ะกูษาติมีหลอมล่ะลูกขอเลยบ่มีหลอมแกมวยล่ะพี่เด้อะกูพ่อๆอปาวินดาตาเต็มหมดเลยตะกว่าดูอาลูกตรากองลูกลูกศิษย์ลูมาดิเจ้าตะกาเจ้ามานี่กูมานมาดิสนกะซ้อมมาดิเอ๊ะไงยกไงยีนี่อย่าชีได้ล่ะเฮ้ ตงวยตงวยตงมีมีนะนุฤทธิ์เนี่ยอตาอี้ฤทธิ์ชุบซ้อมแล้วยิ่นฤทธิ์เนี่ยอตาอี้ฤทธิ์อสาธุอสาธุอสาธุลาတော့အခုစရာမီးလောင်ခံရတာဘာမီးလောင်ခံရလဲငယ်ရုပ်ငယ်ရည်ဉာဏ်ရှိသလားဟဲ့ဟမ်အာဗုဒ္ဓ ဘာသာကရိယာဘာသာအစ္စလာမ်ဘာသာဂျိမာသာမဟာမေရင်ဘာသာဗြဟ္မဏဘာသာကြိုက်တာတွေဘာသာခေါင်းစဉ်တက်လိုက်အာမြန်မာပဲရှာမဲ့ကချင်မဲ့မွန်မဲ့ကယင်မဲ့ချင်းမဲ့အမီနာမတွေတိုင်းသူတိုင်းသားအမေရိကန်မဲ့ရုရှားပဲဂျပန်မဲ့ကဘာသူကဘာသာနာမည်တွေအမျိုးစုံတက်ချင်တာတွေတက်လိုက်တကရန်ကြတော့ခန္ဓာပနပါ အဲ့တော့ခန္ဓာရတော့ခန္ဓာရဲ့လမ်းစဉ်အတိုင်းဟာကျွန်တော်ကဗုဒ္ဓဘာသာမှုစရာမီအလောင်မခံနိုင်ဘူးကျမကတော့ခရိယံဘာသာမှုစရာမီအလောင်မခံနိုင်ဘူးကျမတို့ကဒီသစ္စာတရားအယုံကြည်မရှိဘူးကျွန်တော်တို့ကသစ္စာတရားအယုံကြည်ဖြစ်ကျွန်တော်တို့ခန္ဓာကသုခပြလို့အတင်းလို့ရရလားဟောစဉ်းစားပါဘာသာအမိနာမဆိုတဲ့လူမျိုးကြီးအမိနာမတွေဟာသမုဒိသစ္စာအနေနဲ့ကသုံးလို့နှုံလို့ရပေမဲ့တကယ်တမ်းပရမတ္ထသစ
ဒါကြောင့်မလို့စရာမိကလောင်လိုက်တဲ့အခါကျတော့ငယ်တုန်းကအသားရည်တင်ကြအခုရှိသေးလားရှင်စံစံကိတာထုံးအောင်ဘယ်တော့ရအောင်အသွေးစရာဝင်ပြတ်ရှာကြတဲ့နေရာမှာဖွေနတ် ဖွေးပြီးတော့ကြာစံကြီးရွက်လာတယ်ဖြစ်ထားတာပြန်ကြည့်ဘာမီးလောင်တာစရာမီးရှင်လျက်ကြည်လင်ငယ်စဉ်ကမျက်စိစရာဝေးအရွယ်ထောက်တော့အပောက်ချော်တိဟမ်ငယ်ငယ်တော့ကကြည်လင်နေတဲ့မျက်လုံးအကြည့်တဲ့အခုဆိုလို့ရှိရင်ဒါရတိတ်မှာလို့မျက်မှန်တက်နေရပြီဒါတော့မှ Nemandar,
ตอนนี้ก็ลงแล้วล่ะ
ฮะเด้อตะการมาเนี่ยมีบ่มีมาเสียรอမျိုးတိုင်းน่ะบ่ဖြစ်น่ะเปียวแห่มีหลောင်นี่พี่ซิงแกอื้อๆมีบ่นึกมาบ่ဖြစ်น่ะล่ะอ๋อเปียวบ่ก้านี่တော့อวยอ่ะจิတော့ตั้วบิก็ใส่ผ่องเปลี่ยนตั้วบิบ่ผ่องเปลี่ยนตั้วบิတော့อ๋อไอ้เจ้าเปียวล่ะบ่ปุตตุสนออ่มมาตะบอเด้ลูกดิหาอยู่บ่บ่เด้ดุพ่งจินี่บ่ป่าวเด้ สิซาเนี่ยอะแล้วมีหลောင်ขันนี่ได้บ่ผิดน่ะโอ้ลุลุเปียวเนี่ยล่ะมีหลောင်ขันเนี่ยแหละถ้ามีบ่มามาเปียวได้สรุปยกตัวสิซาจิบ่ตําหมันใส่ท้าတော့บ่ผิดနိုင်หรอกเนี่ยไอ้เจ้าเบี้ยบาเปียวมาทีนี้อยู่ไหนบิก็มาบ่บ่ผิดหรอกเปียวมาတော့อยู่ไหนบิหรอกเปียวมาบ่ถ้าเป็นลิ้นเส้นนั้นเนี่ยมีหลောင်ขันเนี่ยได้หริขันน่ะ ไอ้มีหลောင်ขันเนี่ยได้ขันน่ะโกเรก็นี่พี่รอมาโตอาลุงเนาะตัวเราก้องฤอ๋อกูหลุดออกมั้ยอ๋อตระทั้งหมดเนี่ยตัวโตอาลุงนี่กูมานมัสสิรอမျိုးรอเนี่ยเอ้พี่รอพ่อจีรอเยดีธรรมธานะดีธรรมสารีอคันอลุษิญญ์เนี่ยผิดจ๋าได้ดอตองๆดอจุจุเอดอเมียนตันดอเคมโยเอนี่มาเนี่ยโตปองสู้พี่รอก้องหมดมงคลฤตะกะนี่ ญาติเต็มหมดนี่กุมารมาเนี่ยก็กลุ่มนี้ဖြစ်တယ်อนันตกังวินเจซูရှင်ถ้าบ่รู้นี่กุมารมาเนี่ยไปจ๋าเลยอุลามินโตตะกะดอกเคนตั้นด้วยกะหม่อมเมลหันสรุปမျိုးတော့เนี่ยตารุอนุมรณะขอสนัยยัตถานันไนขันธาอสารุဖြစ်ป่อเนี่ยอ่ะอิมาပြုတ်ได้เนี่ยก้าวหมู่อเหมยเวเสขณะอื่นตารุตารุตารุเยโต ตารุอนุมรณะขอสนัยปาสิจิอจุงาเยมัตตมุอายุปิ่บิ่ดอีธรรมราณีมงคลยุตตาจ้องตัดจิอตวินตระนทงสัญญ์เมมุลิรอมูจะเลยะเตยาภาวนาจุซาเมปวามะอัตตุรอมูจะเมตังการออะสิญญัตติอีอีฉัญญังกะลีเนตะกายุอุเตมุอะไตตระเตยากองอะระบ่อยรอดิไตตะทองจีนิเมยุนันบิ่ดอมา ตังกะซ้อซาจ้องส่องดอจี้โกหลุดั่นอะแล้วบ่รู้ดีซ่าออกไปได้อาการจ้ะล่ะตุลาจิตุลาจิได้เฉยเนี่ยแอร์คอนอ่ะแก๊สกะเนเนอะแค่ๆผิดตัวเนี่ยตูบาได้อันนั้นพ่อพี่แล้วเป็นคอมมูนิโกล้ําไม่อาจารย์จ้ะตัวจะชิ้นเปลี่ยนน่ะลุกไปตัวบาได้ถ้าโกตะกายอีอ่ะอาเมยอ่ะดิเนาะถ้ากูถัดไปแล้วตะลุงถัดไปแล้วตัดได้ดิพี่รอก็ได้ตังกะรู้ดิอีๆฉั่นๆกะลี ฉันยันตาตาต้องส่องสิจินาเพียะเด้นันลีเมียอะเอป่อเมทินโลตะบี้รอนอกแต่ตะลงแทบแล้วมาสินจินเนี่ยเพียะรอโอ้ตะไกสันนะอันเป็นมาโลยาบาเด้โลตะไกติตระเตียก้องอ่ะไอ้ตอกูก็อีจั้นจินเด้สันดาสิเลยสวยอปูโหถ่ไม่เปลี่ยนน่ะอปูแล้วถ่ไม่ยอกสิสุโลจินาก็อดัยตะตะไมอกาละตะไมยันนิหรติบาสนัง ตาลามเมดัชติอัตตายะน้อสายันตัตตาดัชติโยคิโตบุญโยคันนาโกยะมีหลောင်ดีเนาะอะกุมีหลောင်ดีเนี่ยก็เนี่ยดูซั่วทุบตาหอมล่ะเฮ้จิเลยอะกุเบญสานาเวรานะตาตารณะบาเวนะอิมัตตะดนัตตะดนนะมะตารอเบญสานาเวรานะยันตุญโญงา အဲ့တော့လွတ်မီးလောင်မြင်တဲ့ကနေဘာနဲ့ဆွဲလို့လွတ်ရမီးလွတ်ရကိုဘာနဲ့ဆွဲလို့ခဏဒါနထုတ်နဲ့ဆွဲထုတ်ကြတာခဏဓမ္မစာရိကုသိုလ်ကျောင်းဆောင်ကုသိုလ်ရှင်ကြီးခဏဇွမ်းသာကြောင့်တန်ခဆွမ်းသာကြောင်းဆောင်တော်ကုသိုလ်ရှင်ကြီးတွေခဏဆွမ်းကဆောင်အမအလှကလူမကထိတ်တကာ အထိတ်အမတို့အားလုံးသောအနန္တတကယ်ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးဆိုတော့ဗျာကြီးမြန်မာစကားမြန်မာနာနဲ့ပြပြပြင်ပြတစ္ဆာတရားတွေဟောခဲ့လို့ဘုံမုံတို့ပြန်မြင်ကျေးဇူးဆက်နိုင်တာနော်ဒါကြောင့်ယောဂအားလုံးနားလည်ထားမှာအော်အခုတရားဟောတရားနာနေတဲ့ခန္ဓာအခုအလှူပေးအလှူခံအိနတန်သောခန္ဓာဟာနေ့စဉ်နဲ့မြဘာအလောင်ခံနေရလဲအဲ့ဒါဇာတိမိသရာမိဗျာတိမိမရဏမိ အဲ့တော့ဒီမှာအဲ့ဒီမိ၃မျိုးကတော့လေဒုက္ခမိလို့ခေါ်တယ်။
ဘာမီလို့ခေါ်လဲအဲအဲ့တော့ဇာတိမိစရာဗျာတိနဲ့မရဏကဒုက္ခမီတိကြတဲ့ကယောဂီတွေရေဟိုလောဘမီဒေါသမီမောဟမီလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အဲ့ဒါကိတ္တမီလို့ခေါ်တယ်ဗာမီလို့ခေါ်လဲအေးလောဘကလည်းတောမှာတိုင်မှာအိမ်မှာပေါ်လာခံလာတယ်လားဒေါသပေါ်ရင်ရောဟမ်မောဟပေါ်ရင်ရောယောဂီတို့ဒေါသအားလို့တော်ကောင်းတော့တရသိမ့်မော်လို့တို့အားလုံးစွန့်ကစွန့်အမတွေတို့ကြောင့်ကကြောင့်အမတွေဒေါသဖြစ်ဘူးသလားဒေါသဖြစ်လေသူတော်ကောင်းတို့ငြိမ်းအေးသလားပူလောင်သလားဟာတေးကြပြီပူလောင်တယ်ဆိုတာမီးလောင်ခံရတာပဲဘာမီးလဲမီးလဲတော့ကိလေသာမီးဘာမီးလဲဟဲ့ကိလေသာမီးအဲ့တော့ကိလေသာမီးရလောင်တော့လိုချင်တာမရဘူးမချင်တတ်တာတွေဖြစ်လာမယ်အာတွေ့ဝင်မောဟတွေဖြစ်လာမယ်ဖြစ်လာပြီဆိုရင်ဘာပဲဖြစ်လာမလဲသူ့ရဲ့အကျိုးဆက်တွေကတောကာဆိုရင်လာပြီပရိဒီဝငိုကြွေးလာပြီဒုက္ခကိုဆင်းရဲပြီဒေါမနတဆိတ်ဆင်းရဲပြီဥပါယတာမစားနိုင်မတောင့်နိုင်တလိမ့်လိမ့်တပိမ့်ပိမ့်ချုံးပိမ့်လိမ့်ချောင်းဟမ်အရှိုးရမရှိတဲ့ဒဏ်ရာများနဲ့ဟဲ့အခန္ဓာကနေတော့အန်ကျစ်ကမှငိုကြွေးမိတမ်းနေရတဲ့ဥပါယတာဟမ်ဒုက္ခရဲ့အကျိုးဆက်မိ၅မျိုးသောကပရိဒေဝဒုက္ခဒေါမနတာဥပါယတာသောကမိအပါဝင်ဒုက္ခရဲ့အကျိုးဆက်မိ၃မျိုးကိလေသာမိက3မျိုးဒုက္ခမိက3မျိုး3 3 3 3 3 5ချက်နဲ့မပြတဲ့ထင်မနေနိုင်အောင်မိဆက်တပါးပြောနေတာကိလေသာဒုက္ခမိက3ပါကိလေသာမိကဒုက္ခမိရဲ့အကျိုးဆက်က5ပါပေါင်းလိုက်တော့ဘယ်နှပါအဲ့ဒါမိဆက်တပါးဆိုအဲ့ဒါပြောတာဗျာရှင်းလားအဲ့ဒီမိဆက်တပါးလောင်ကျွမ်းနေရတာဘာရှိလို့ပါလဲတချို့ကတော့ဆက်တပါးသောမိမလွတ်ပြရစေဆက်တပါးသောမိကလွတ်ချေသစ္စာသိအောင်လို့သစ္စာတော့သိအောင်မလုပ်ဘူးဖះရှင်ရောက်ရင်တန်ကောင်းအောင်ဖြစ်ပြီဆက်တပါးသောမိကလွတ်ပြရစေပြီးတော့လူလာတော်မှဆက်တကြက်130တရားတကြက်အဲ့လိုမျိုးပြဟိုတကြက်တွေစွန်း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 တို့ရှမ်းပြည်တောင်ပိုင်းမြောက်ပိုင်းကိုဆိုးသေးဗျာသူဆက်တပါးသောမိငင်ရအောင်လို့တဲ့မဲသူအဲ့လိုအဲ့ဒါမျိုးတရားတကြက်တို့တထောင်တကြက်တို့တထောင်တကြက်တို့သူအဲ့လိုတစ်ကလေးစွန်းစွန်းမြတ်မှလူကြတယ်အဲ့လိုလူယုံနဲ့ဒီဆက်တပါးသောမိကငြိအေးတာမှမဟုတ်ပဲဆက်တပါးသောမိလောင်ကျွမ်းခံရတယ်ဆိုတာဘာရှိလို့ပါလဲဒါဖြင့်ဒီကတိဒေါက်တာသိမ့်မောင်အပါဝင်သူစွန်းကစွန်းအမအကြောင်းတကာအကြောင်းအမဓမ္မစာရီအားလုံးသောပြည်တွင်းပြည်ပအွန်လိုင်းကနေပြီးတော့တရားနာယူနေကြတဲ့တို့သူတော်ကောင်းများအပါဝင်သူယောဂီတို့အခုရထားတဲ့ခန္ဓာကလည်းမိလောင်ခံရတာလေအကယ်၍နောက်တခါဒီလက်ရှိခန္ဓာကြီးကိုမိလောင်ခံရတဲ့ခန္ဓာကြီးပါလားမိလောင်ပြင်ကြီးပါလားလို့ဒီတရားမျိုးမနာဘူးရင်သိမလားမသိဘူးနော်မသိဘူးစိတ်သက်ချမသိဘူးမသိတာကအဝေစာလာပြီးမောဟမိလောင်ပြန်ပြီလှူရင်တိုင်းနဲ့လောင်တော့လားဒါဖြင့်ဟိုပုံဒီဘဝဟိုခန္ဓာဒီခန္ဓာလိုချင်တာကတဏှာလာပြီးလောဘမိဗျာလောဘမိ
Di jalan dengan saya, bingung bingung, melihat jenar atau nak atau punya bingung bingung, baik. Ada tu. Di jalan naik dan macam mana dia ni nak doa nak. Kami, macam mana dia ni nak doa nak kami. Kau mana ye? Kalau senarai oh. Kanan di kanan luji ni kan lupa mi, macam mana di bina doa mi, hari jadi kan lo oh, nasi kanan iya, alu be alu kan ini dah kanan, mi lawan kanan kanan iba lalu mesti dah ka, maha mi, kay doa mi, lu ye, kaya ngan ni lo mak, mi dia punya yang ni, kanu, dia mi lo mak lo suri down. Sudah no bahaya, nanti kena bahaya mili. Kena bahaya ini milang kaya awak. Agu lembah milangan ni rumah suai tu. Hala, lu ni rumah lembah milang jalan malu. Ha, nanti kah lembah sudah no nampu kena ya biar nanti milang nanti biar jalan. Nasi apa yang kah biar? Adi dalam agara tempat yang diharidi bazar nang. Tadami jadi ada ya no saya tidak ada jadi milu ya tua uluda. Lepas itu langsung ni nak mika ni lo ah, payah bidad bidad malu di lepas itu karena oh nanti muka kili tami doka mido alam kani ada hari mido kami lama ni mana. Kau banyak dia kurang itu di bawah ini. Nangkan dawai bagawo mil, nangkan aye milang binga lulu culu tu nyampi. Pelajar bidadar di kene iswan ikwan idengan ikatai. Luwe wudu susun itu kuah, tangga swan-swan cawang nojigo, cateng tetang ini nyonya mula jernah seumurnya, ludan seka buzo bayi baya, temazari yogi cawang nojigo, cateng daya ini nyonya mula biar biar do, ludan seka buzo bayi baya, suroh, aja do, karena banyak yang lebih mulai do, loba do ta Muhammadi padi lah. Lama dah nak maha misu dah lah, cina jangan lah, seni jangan lah. Bahasa salah he. Hati muri hati salah. Mak lupa noda doka misu le. Hari wibawa kau kanda ngapa noda zati serab jadi merna miri alam kan si ala umla. Noda miru ye loya ni ati yang di bawah le. Hey man, toka prijiwa miru ya loya niya. Nanti hari. Kacau malu. Agun. Tiyana ni. Agun lupi ni. Aung nali polai ni. Oh, milau miyami. Oh. Cina li polai ni. Milau miyami. Ano, lau miyami, lau miyami lu. Tila jaga. Cala niya. Eh, ari niya. Tessa pani ni tu. Nyahabanetu, nyahabanetu. Oh, terus apa ni netu? Al di terus apa ni kan? Togo tango cibiro ma pola ramu pun. Hai terus apa ni kali? Oh, egan ni dia pola ramu. Oh, aku dia na. Aku ini cakap ni bi, ini cakap ni dia lihat nanti ni, oh, jeng ni pola itu agak jauh. Ada mila na, ada aku lama yang milu, ni ni, pai mana na, mila na, oh, mila yang milu, ti lagi agak tersa, aja, ada tersa bangli.
ဘယ်ကနေပွင့်လန်းလာလဲမေးတော့မီးလောင်ပြင်ငါပွင့်လိုက်တာဘယ်ကပွင့်လာအဲ့ဒါကြောင့်ပြတာပြမီးလောင်ပြင်မှာပွင့်တော့ကြမီးလွတ်ရသွားဟုတ်လူသားခန္ဓာကြီးကမီးလောင်တယ်အဲ့ဒါကိုတစ္ဆာသိလိုက်တဲ့ညံကလေးကတစ္ဆာပန်းတစ္ဆာကြပန်းလေးဘယ်ကနေပွင့်လာတော့မီးလောင်ပြန်ကပွင့်လာတာမဖြစ်ဘူးမြဲထူးပဲဓမ္မတာအဘုဒ္ဓဝတ္တဘောဣစရိယဝတ္တဘောကြည်စမ်းဖခင်ရဲ့တပ်ပညုတညံတော်ကြီးနဲ့ဟောခဲ့တာကိုမြန်မာစကားမြန်မာနာနဲ့ပိပိပြင်းပြင်းဟောပေါညွန်ပြဆုံးမတော်မူသွားတဲ့ကျေးဇူးရှင်မုတ်ကုတ်စတော်ဘုရားကြီးမြန်မာလူသားပြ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 မဟုတ်ကဲ့တော်ရသိမောဘုန်းကြီးတို့ပဲဟောတိုင်နိုင်မလဲတို့ဆုနကဆောင်းအမရီအကြောင်းတကားအကြောင်းအမရီတို့ယောဂီတွေတန်ဃာတော်များဘုန်းကြီးတို့ဟောနိုင်ပါမလားအာစရိယကုနောအနန္တောဒါကြောင့်ကျေးဇူးရှင်မုဂ္ဂုဆိုတော်ဘုရားကြီးပြိဋိဘံစံတော်မူသွားတာအသွေးတော်အသားတော်အယူတော်ကတတ်တော်လေကြာလို့ဒီကနေ့ဒီမုဂ္ဂုမြို့မင်္ဂလာတိုက်ပါဆိုတော်ဘုရားကြီးရဲ့မျက်လုံးတော်မိတ္တကြုံပေမဲ့မိမခအမိမခတဲ့မျက်လုံးတော့အစုံလိုက်ကတစုံကိုကြတော့ဘုန်းကြီးတို့အမရပူရာမြို့အဲ့မှာမင်္ဂလာဒါရုဓမ္မစေတီတော်အဲ့မှာထာပနာသွင်းပြီးတော့ပူဇော်ထားလိုက်တယ်နောက်ထပ်မျက်လုံးတော့တစုံကိုကြတော့ထာပနာမသွင်းတော့လားမုတ်ဘုံမြုံမင်္ဂလာတိုက်မှာဒီတိုင်းပူဇော်ခံရတာ။အိုးမျက်လုံးလုံးကနေဓာတ်တော်ကျွေတယ်ဆိုတာဓာတ်တော်ပွားတယ်ဆိုတာအဲ့ဒါပြောတာ။ဒီမျက်လုံးတော်ကြီးကနေတော့မှအတိလိုက်အတိလိုက်အတိတိတွေကျွေတော့မှအဝေးနေတာအတိလေးတွေဝေးတာခရစ်တော်ပူလို့ရတယ်ဗျာ။ဆရာဘုရားရဲ့ဒီလက်ညိုးတော်အယိုးတော်ဒီအယိုးတော်စတဲ့အယိုးတော်ကနေတော့အဖို့အဖို့တွတ်တွတ်တွတ်အဲ့ဒီမှာကျွေပြီးတော့မှအလုံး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 လေးတွေဗျာကဲအဲ့လိုကျွေတော့ဒီတိုင်းကိုဖူလို့ရတယ်ဗျာကဲတစ္ဆာတီးတဲ့လူတွေများလေးလေးတရားတရားရှိတဲ့ပုဂ္ဂိုလ်တွေများလေးလေးခန္ဓာညံရောက်အလုံးလုံးတဲ့ပုဂ္ဂိုလ်တွေများလေးတတ်တော်ကြီးကပွားနေတယ်ပဲ။နောက်တော့ဘုရားအရိယာသူတော်ဆောင်ကြီးကတတ်တော်ငွေတော်ကြီးကဘယ်အချိန်မှများတို့မြန်မာနိုင်ငံနဲ့ဆုပ်ယုပ်သွားမလဲမေး။မြန်မာနိုင်ငံသူနိုင်ငံသားတွေတရားတရားတွေဆုပ်ယုပ်ယရနာမြတ်သုံးပါးမှာကိုးကွယ်စည်းကပ်ခြင်းလေးစားမျက်နှာခြင်းမရှိတော့ဘူးဆိုရင်အဲ့တတ်တော်ငွေတော်ကြီးကတနည်းအားဖြင့်မှဆူတော့မှပြက်ကွက်သွားမှာ။လူတွေကိုအာကုတ်တော့ဖြစ်မခံတော့ဘူး။ဒါတော့သိမ့်မအကေများဒီလိုရန်နာအရှင်မြတ်ကြီးထံပါကအစ်စ်ဓာတ်တော်အစ်စ်ကိုတဆူပဲရပါစေ။ဒေါက်တာသိမ့်မဖြစ်ပြမြင်တိုင်းမြင်တိုင်းဓာတ်တော်တွေပွားနေတာ။ပွားနေတာ။ဘုရမုတ်ကအချောင်းမှာတော့ဘုရင်ငါးဆူပဲပူဇော်ထားတာ။ဘုဓာတ်တော်တွေပွား။အခုဒီမှာဘုံဒီဗိမာန်ကြီးမပြီးသေးလို့မပူဇော်ရသေးဘူး။ဒီမှာရောက်ပြီးသားမဂုဆိုတော့ဘုရားကြီးရက်တော်မူပေါ့မဂုယရနာကြောင့်မြင့်အစ်စ်တွေနဲ့အဲ့တုန်းကတော့85သိန်းပေးရတယ်လွန်ခဲ့တဲ့10နှစ်လောက်ကတည်းက85သိန်းလွန်ခဲ့တဲ့10နှစ်ကတော့ကြောင့်မြင့်ရနာအစ်စ်တွေနဲ့အဲ့ကြောင့်မြင့်ကိုမရနိုင်တော့ဘူးအဲ့မှာဆိုတော့ဘုရားကြီးစံတော်အစ်စ်ကိုဘုန်းကြီးကိုယ်တိုင်ပူဇော်ထားတာစံတော်အစ်စ်တွေပြီးတော့ဆိုတော့ဘုရားကြီးဟာရီယာနှလုံးသားမှာဓာတ်တော်50ပူဇော်ဓာတ်တော်အစ်စ်50ကိုပူတော့ပြီးတော့မှကြောက်တယ်အောက်ထားရတာဒီကနေ့ဒီမှာရှိတယ်။ဘုန်းကြီးထုံပြတယ်တခြားကြောင့်မဟုတ်ဘူး။မပြီးသေးလို့ဗိမ္မာန်တော်ကမပြီးသေးတဲ့အခါကျတော့ဖုန်တွေလေးလေးတက်ပြီးတော့မှ
อาการวาระผิดมามาสรุปไม่ทุเยดีละเออดิโลอริยะตุรของนี้ก็ตรัสได้มาโตสลีเนี่ยใจปูสวาระมาอกุละแม้ตะซามงละซันสลีเนี่ยกระไถเนี่ยอตุตุกว่าเจตสุชิมงคลสรุป ชิดว่าบีอะแล้วเสี่ยรอเปียเยตริเสี่ยรออุตตมตาราก็พ่อมวยเสียอ่ะอะนี่เสี่ยรอเสี่ยรออุตตมตาราท่านมาพ่อมวยตลอดทีเนี่ยเสี่ยรอตะยาฮ้อได้เฉยมานอกก็ไล่ไปแล้วมาวุจูงเงินแล้วตะยาสกันโนเนี่ย 6 เน็ตติติเสี่ยรอเนี่ยอะนี่มกุเสี่ยรอเยตริอิเยเสี่ยรออุตตมตารานเนาะมีติ้นอยู่ไล่ อ่าริดาอกုံลงหลอมเนาะอายุริปอนี่เนี่ยคมุยไม่มีหลอมติทุษณาอันมายกละกูถูทางไล่แต่กายโหโหดิโหดิพ่อนี่โหเซมิโจมาบ่เปียไอ้ตอแล้วตออย่าสร้อยเป็ดน้ำมันกันจ้ะไอ้นี่มายกละตอโหประมาณတော့เลี้ยงเย็นน่ะบ่มีติจูยกละตอนี่ทุษณาตะคุสิปึกถั่วมาล่ะจ่งๆๆๆๆๆๆๆอันนี้ตัวแก นอกจากนั้นยกละดอกตะคาเดโหวาริเนี่ยถองไล่แต่ขาจอไทยยังลิ้นขึ้นมาแล้วยกละดอกอันนี้มาอตาเนี่ยมีดิลาวเนาะนายยูดิดิดินายยูดิก็ปอล่ะไอ้นายยูดิปอล่ะได้ขาจอมาไอ้นายยูดิมาที่มากวยชื่อไอ้นอกตรงๆจะปะออกมาไอ้นายยูดิจาแล้วมามีดิโหตอกเลยจะมานายยูดิก็ปอออกมาไอ้ตะมาหาริยะวุฒุก็เลยตะราเต็มมาติทุษณาดูตะการมานี่ไอ้นี่จะยกดูปะออกมาไอ้ตะการเนี่ยไอ้ มีดิหลောင်เนี่ยจ้าละก็อายุจ้าละฮาริยะวุฒุก็ลุ่นนี่เด้ดอกตาเต็มหมอฮัลโหลลุ่นนี่เด้เอ้าที่ยกละดอกถอยงานเนาะวาดิวนอุชนตัวนายยุนตัวจ้าละเนี่ยเพชรสุช่อวงงามแล้วมาฮาริยะวุฒุก็ตั้วโทมเนี่ยดาเอ้าที่มาฮาริยะวุฒุปอกไปแล้วดิจ้าละได้ป่วยดิหาดิตะแก้วช่องยีซีนี่แหละตายเนี่ยนี่ซี จ้าละละอกงอติละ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 อ
ตะเนี่ยนอกถ้ามิมิยะขันธ์ก่อนนี่นอกถ้ามีปုံเนี่ยเปลี่ยนฉะเลยมิลุ่ยเอาตัวเบลุ่ยเอาตัวมั้ยมิลุ่ยเอาตัวบ่สวยขันธ์บ่บายอมอ่ะอ้าวโอ้จิงเนี่ยปล่อยยินแหละมีหลောင်เปลี่ยนมีอ้าวตันนี่ปล่อยยินแหละนาตันนี่ปล่อยยินแหละโอ้ถ้ามีหลောင်ขันธ์เนี่ยขันธ์จี้อ่ะบ่ตัสสามีหลောင်เปลี่ยนมาป่นต่อจ้า ตัสสาตีได้ตีได้ตราติหมอยดูอาลุตรอกองนี่ขันธ์บ่ญาณยောက်ใต้ญาณยောက်ใต้จีซันหึขันธ์บ่ญาณยောက်ใต้ญาณยောက်ใต้ทุกตรอกองเนี่ยตัสสาญาณได้อเล่เนี่ยยิมมากะตออู้ไม่ผิดพุ่มเนี่ยทุ่มเนี่ยธรรมดาญ้นอัยมาตาอำไม้ปုံมาตาปอท้นไหนตอเยมาตาปอท้นไหนตอชุ่มมาตาปอท้นไหนตอจากะอะห่ากะอเปลี่ยนตมุติตัสสาลกิจา အခုနှလုံးသားထဲမှာပေါ်သွားတဲ့ကြာကထုထုဆန်းဆန်းဗျာမီးလောင်ပြန်မှာပွင့်တော့ကြာအဘုဒ္ဓဝတ္တပေါ်ဣစရိယဝတ္တပေါ်ဖရာတဆုတဆုပွင့်မှဒီကြာမျိုးပေါ်နိုင်တာနော်ဆရာကောင်းတမကောင်းနဲ့တွေ့မှဟဲ့ဒီနှလုံးသားထဲမှာဟဲ့ဒီကြာမလေးကပေါ်တာနော်ဒီနှလုံးသားကြီးကလည်းပဲမီးလောင်နေပြီပဲဘာပဲကြီးလဲဟင်း ဒီခန္ဓာကိုယ်ကြီးကဒုက္ခမိဒီအလောင်ကိုလည်းခံရရတယ်ကိလေသာမိရဲ့အလောင်ကိုလည်းခံရရတယ်တိကြရကဘဟုရောဂဏံတာဒရဏဘာဝေနာဣမတာဒနတကယဒနနာမတာရောဘာဝနာနာမတာရောဘဟုရောဂဏ96အနာရောဂါတို့နိတာဒရဏဘာဝေနာအမျက်မပြတ်ဆက်ဆံရည်တရားတဲ့အတွက်ကြောင့်ဗျာတိမိနိတဲ့အလောင်ခံရတာလीဟုတ်လားဟေ
Ari dega ni, biro milang kan ni dek kanagoda kali, duga bawa nate.